ကျွန်တော်တို့ခုတင်ဆက်ပေးမှာတော့လာမယ့်ဒီဇန်နဝါရီလ9ရက်နေ့မှာရုံတင်မဲ့မိမတယောက်ရဲ့ဖွင့်ဟဝန်ခံချက်ဆိုရယ်ရုပ်ရှင်စကိုင်းနဲ့ပတ်သက်ပြီးတော့ဒီစကားကိုဒါဝတ္ထုလေးဂရန်ရေးခဲ့တယ်ပြီးတော့ကြောက်ခုကိုရိုင်းစံညွန့်ခွဲပြီးတော့စီစဉ်ထားတယ်ဒါဆ iam ဂျူးကိုဖိတ်ခေါ်လို့ထားရပါဖြစ်ပါရခင်ဗျာနော်ဟုတ်ကဲ့ဆ iam မင်္ဂလာပါရှင်ဟုတ်ကဲ့မင်္ဂလာပါရှင် ဆ iam Happy New Year ပါဟုတ်ကဲ့နှစ်သစ်မှာမင်္ဂလာပေါင်းနဲ့ပြည့်စုံပါစေရှင်ဟုတ်ကဲ့ရာနော်ကဲတော့ဆ iam ရေအားလုံးလည်းသိကြပါရယ်ဒီမိမတယောက်ရဲ့ဖွင့်ဟဝန်ခံချက်ကဆ iam အရန်ကိုနမည်ကြီးရဲ့ဒါဝတ္ထုပါเนาะအဲ့တော့ဒီဝတ္ထုကိုအခုရုပ်ရှင်ဖြစ်ဒါလာမယ့်ဇန်နဝါရီလ9ရက်နေ့မှာဒါပရိသတ်တွေအားလုံးပိတ်ကားထက်မှာခန်းစားရမယ်အဲ့တော့ဇမရကတော့ဒီကားကိုဒီ family show အနေနဲ့ပြန်ပြီးတော့ဗောနော်အာရုပ်ရှင်မှာကြည့်ပြီးလို့သိရပါတယ်ကြည့်ပြီးပါပြီရှင်ဟုတ်ကဲ့ဗျာအဲ့တော့ပထမဆုံးသိချင်တာဒီရုပ်ရှင်ဇကားဗောနော်ဝတ္ထုကနေပြီးရုပ်ရှင်ဇကားအနေနဲ့ဇမကိုယ်တိုင်ဒီပိတ်ကားထက်မှာမြင်ပြီးတော့ပြန်ထွက်လာတဲ့ခါမှာဇမရဲ့ခန်းစားချက်တွေဗောနော်အဲ့ဒါလေးကိုအရင်ဆုံးပြပြပေးပါအောင်เนาะဇမဟုတ်ကဲ့အဲကထမမြင်ရတဲ့အခါမှာကျမဟိုကြည်လိုက်တဲ့အခါမှာကျေနပ်ပါလေရှင်ဟုတ်ကဲ့ဟိုငကိုတော့ကတော့နည်းနည်းလေးစိုးရင်ပူပါမှုလေးတွေရှိတာပေါ့နော်ဒါပေမဲ့ကြည်လိုက်တဲ့အခါကျတော့မစိုးဘူးပေါ့ကိုလိုချင်တာလေးတွေအကုန်လုံးဖြစ်တယ်လို့ကျမခံစားပါတယ်ဟုတ်ကဲ့ပါအဲ့တော့ဆရာမရှင်အဲ့တော့အရန်ကိုအခုလိုအောင်မြင်တဲ့ဝိထုတစ်ခုကိုပုံပေါ်ဖန်တီးပြီးရဲ့ခါမှာပေါ့နော်ဆရာမအနေနဲ့ဆိုလို့ရှိရင်ရောဒီစကားတွေရဲ့ character တွေဖြစ်တဲ့ humor တို့တနှင်းအိမ်တို့ကိုအောင်တို့ကိုတကယ်အပြင်းမှာကိုဖန်တီးထားတဲ့ဇက်ကောင်နေနဲ့ထပ်တူကြတဲ့ပုံစံလေးမြင်တွေ့ခဲ့ရပါလားရှင်။ဝိတုတဲကနဲ့တော့ထပ်တူမကြနိုင်ဘူး။ဘာကြောင့်လဲဆိုတော့ကျွန်မဝိတုနဲ့ဇန်ညွန့်ကိုအနေငယ်ပြင်ထားပါတယ်။ကျွန်မကိုယ်တိုင်ဇန်ညွန့်ရေးတာဆိုတော့လေအဲ့တော့ဝိတုကလွန်ခဲ့တဲ့ညနေ20-25နှစ်ကโอเค25เนี่ยก็อะคือ2018-2019အတွက်ย้ายตาဖြစ်တဲ့အတွက်ဇက်ကောင်ကာแรคเตอร์လေးတွေเนเนလေးပြင်ထားတာဖြစ်တဲ့အတွက်ဇန်ညွန့်မှာတော့အနေငယ်ကွဲပါတယ်ဒါပေမဲ့ကျွန်မရေးထားတဲ့ဇန်ညွန့်အတိုင်းပဲတယုတ်ဆောင်ထားတာဖြစ်လို့ကျွန်မအကျဉ်းအားရပါတယ်ရှင်ဟုတ်ကဲ့ပါဆရာမเนาะအဲ့တော့နောက်တစ်ခုကကြောက်ဒီဆရာမဂျူးရဲ့ဒီဝိထုပေါ့เนาะအစားဒါရုပ်ရှင်အနေနဲ့ဒါမရောဆိုပြီးတော့ဆရာမအနေနဲ့ဆုံးဖြတ်ထားတာနေပြီးတော့အခုဒါဥပွားရေးလို့ခေါ်ဥမီပွားအောင်နေပေါ့เนาะတူတူဒါရုပ်ရှင်ဖြစ်ဒီဖန်တီးဖို့ဆရာမတို့ဒီစဉ်းစားပြခဲ့အကြောင်းပေါ့အဲ့ဒါလည်းပြဿနာတွေပြပြပြပါအောင်เนาะဆရာမအဲ့ဒါကလည်းဟိုအထူးအထွေတော့မဟုတ်ပါဘူးဒီဝိထုဒီဇက်ကောင်ကနှစ်ယောက်တည်းလीအမျိုးသမီးနဲ့အမျိုးသားနဲ့ပေါ့နော် main character နှစ်ယောက်တည်းနဲ့ဖြစ်တဲ့အတွက်ဇလန်းကနောက်ပြီးတော့ကျတော့ trick တွေတို့ဘာတို့ဒီလှည့်ကွက်တွေဘာတွေဘာမှမရှိဘူးအတက်အကျလည်းနဲတယ်လीတသမှတ်တည်းဆိုတော့အဲ့ရကရုပ်ရှင်ရိုက်လို့ရှိရင်ဟိုရုပ်ရှင်အဖြစ်ပြပြနိုင်မယ်လို့ကျွန်မမထင်ခဲ့ပါဘူးအဲ့ဒါကြောင့်ကျွန်မရောင်းဖို့ကိုဟိုဝိထုအဖြစ်ဝိထုကနေအသွင်ပြောင်းဖို့ကိုကျွန်မစိတ်ထဲမှာနည်းနည်းနှောင့်နှေးခဲ့တာပေါ့အများအားဖြင့်ညှင်းခဲ့တာပါပဲဟိုကိုကိုမိဘကလည်းလိုချင်နေနောက်ဟိုကိုဥစဉ်အောင်မမောင်ကလည်းတခါပြောဘူးတယ်လीအဲ့တော့ကျွန်မကအဲ့မဖြစ်နိုင်ပါဘူးလို့ကျွန်မပြောခဲ့တာအမှန်တော့အဲ့ဒါဇက်အနေနဲ့ကဟိုအတက်ကျအနေအမြင့်မရှိသောဇက်နှစ်ဦးတည်းဇက်သုံးဝက်ဆိုင်တောင်မဟုတ်ဘူးဆိုတော့လေအဲ့ဒါကြောင့်ကျွန်မအဲ့ဒါကိုနှောက်နှေးခဲ့တာဖြစ်ပါတယ်ဟုတ်ကဲ့အဲ့တော့နောက်ဆုံးမှာကျွန်မဥပွားရုံးနဲ့ဖန်တီးဖို့ဘယ်လိုမျိုးစဉ်းစားပြီးလက်ခံပြစ်တာလဲအဲ့ဒါကြောင့်နောက်ဆုံးကျတော့လေဟိုဥပွားကဟိုဟွာဖြစ်တာပေါ့နော်ဒါကိုဒီအတွက်ကိုသူကရိုက်ချင်နေတာလေရိုက်ချင်နေပြီးတော့ဖြစ်နိုင်ခြေအများကြီးရှိတဲ့အကြောင်းသူပြောတယ်ပြီးတော့ကျတော့ဟိုကျမကိုပဲတာဝန်ပေးတာပေါ့ဇန်ညုံးကိုဆိုတော့ကျမပဲလုပ်ပေးရမှာတခြားသူနဲ့လည်းသူစိတ်မချဘူးပေါ့စိတ်မချဘူးဆိုတာဒီလိုပါဟိုကျမကမိမသားဖြစ်တယ်မိမသားဆိုတော့မိမသားတယောက်ကနေပြီးတော့မျိုးသမီးနေရာကိုတယုတ်ဆောင်ဖို့ဟိုဇံဝင်ထားပြီးတော့ရေးထားတာဖြစ်တဲ့အတွက်ကြံတဲ့ဇံညွန့်စရာအမျိုးသားတွေဆိုလို့ရှိရင်ဒီအမျိုးသမီးအပေါ်မှာခံစားနိုင်ပါမလားလို့သူစိတ်ထဲမှာထင်တယ်လေမျိုးသမီးမျိုးသမီးချင်းပေါ့နော်သူ heart to heart ခံစားဖို့ဒါကြောင့်ကျမလက်ထဲကိုသူဝါကွက်ပြီးအပ်လိုက်တာဆိုတော့ကျမကလည်းအဲ့ပေးအပ်တဲ့တာဝန်ကကျမအတွက်အင်မတန်ကြီးမားတဲ့စိန်ခေါ်မှုတစ်ခုဖြစ်တယ်ဒါပေမဲ့လည်းကျမလည်းအဲ့စိန်ခေါ်မှုသဘောကျတယ်လေအဲ့ဒါကြောင့်ကျမရိုက်ဖြစ်သွားတာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါဆရာမအဲ့တော့ဟိုဒေါင်းကလည်းပြောထားတာတွေ့လိုက်ပါတယ်ဆရာမဆရာမဒီကားထဲမှာဆိုလို့ရှိရင်အက်ထရိုက်တာသဘောမျိုးတော့ပေါင်းရပေးထားရပေါ့နော်အဲ့တော့အဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးတော့လည်းနည်းလောက်ပြပြပေးပါလားရှင်အဲအက်ထရိုက်တာဖြစ်ဟိုမရည်ရပါဘူးဒါပေမဲ့လည်းကျမကရိုက်ကွင်းကိုလိုက်သွားဖြစ်တယ်လေလိုက်သွားဖြစ်တယ်ပထမဦးဆုံးဒီသူတို့စီကန်းလေးကိုရှာကတဲ့ကဟိုဒါရိုက်တာမလာခင်ကျမနဲ့ဟိုshooting manager ပေါ့နော်ကျမတို့အဲ့ဒါ monument ကိုကျမတို့အရင်သွားဖြစ်တယ်။ဟုတ်ကဲ့ပြီးတော့ကျတော့အဲ့အင်္ဂလိပ်ကိုရှာတယ်။ဆိုတော့ကျမကအဲ့ဆေးကန်းလေးဟာတိတ်ကိုကြည့်ကြခံရတဲ့ဆေးကန်းမဖြစ်ရဘူး။ဒါအခုမှစပြီးတော့ဆရာဝန်ဖြစ်ခါစားတနင်းအိမ်ရဲ့ဆေးကန်းဖြစ်တယ်။နောက်တနင်းအိမ်ဒီလည်းမိဘအလဲလက်တန်းစားအဲ့တော့မကြွယ်ဝဘူး။အဲ့တော့ဈေးကြီးကြီးဈေးကောင်းကောင်းနဲ့အိမ်ကောင်းကောင်းနဲ့ဆေးကန်းကောင်းကောင်းလေးမငားနိုင်ဘူး။ဆိုတော့တကယ့်ကို middle class lower middle class ဖြစ်စေချင်တယ်လေ။အဲ့တော့ကျတော့အဲ့လိုနည်းနည်းလေး decent ဖြစ်တဲ့အင်္ဂလိပ်ကိုကျမတို့ရှာပါတယ်။ရှာတော့တွေ့ပါတယ်
အဲ့တော့အဲ့ဒီကအစာကျမလုတ်ခဲ့တာပေါ့နော်နောက်တစ်ခါဒါရိုက်တာတွေနဲ့အက်တာတွေနဲ့အတူတူတစ်ခေါက်သွားတယ်သွားတော့သူတို့အားလုံးတော်တော်များများပြင်ဆင်ပြီးတဲ့အခါကျမရောက်သွားတယ်ရောက်သွားတော့လေဟိုကျမစိတ်ထဲမှာစိတ်တိတ်မကြတာလေးတွေရှိတယ်ပေါ့နော်ဒါကတော့ဟိုအဲ့ဒါကတော့ဟိုဖြစ်တတ်တဲ့သဘောပါပဲဟိုသူကြိုက်တဲ့အကြိုက်နဲ့ကိုကြိုက်တဲ့အကြိုက်နဲ့မတူဘူးပေါ့နော်အဲ့ဒါနဲ့ပဲ shooting manager ကိုကျမပြောပြီးတော့ကျမစိတ်တိုင်းကျကျမဖန်တီးပေးရစီဥပွားကလည်းကျမကိုအကုန်လုံးကိုလွတ်ထားပေးတာဆိုတော့လေကျမအကုန်လုံးလိုက်ပြီးတော့စီစဉ်ဖြစ်တယ်ပေါ့နော်ဝင်ပြီးနှမ်းဖြူတာပါအဲ့ဒါဟုတ်ကဲ့အဲ့ဒါဆရာမရေဒီကားရိုက်တဲ့ထောက်လျှောက်ကောဆရာမအဲ့လိုအစင်းနေမှာတော်တော်များများလိုက်သွားပြန်လားရှင့်တော်တော်များများတော့လိုက်ဖြစ်ပါတယ်အထူးသဖြင့်မော်လမြိုင်ကိုကျမနှစ်ခေါက်ပြန်ရိုက်ရတယ်လေပထမတစ်ခေါက်ပြီးတော့တစ်ခါဟိုရက်ချင်းနေရဟိုမင်းသားမင်းသမီးရက်ချင်းမရတဲ့ခါကျတစ်ခေါက်ပြန်လာကြတယ်နောက်တစ်ခေါက်ပြန်ရိုက်ရတယ်နောက်ရန်ကုန်မှာတချို့တော့စီးနေပေါ့နော်ရိုက်ဖြစ်တယ်ဆိုတော့ရန်ကုန်စီးနေမှာကျမတစ်ခေါက်လောက်ပဲရိုက်ဖြစ်တယ်မော်လမြိုင်စီးကတော့နှစ်ခေါက်လုံးကျမตั๋วพี่รอไล่พี่รอโหอตูเว้ยจิจิปี้ดาปอนเนาะโอเคป่ะเซม่าโอเคป่ะเนาะเออเซม่าจูดิแม้มาจ่อเยพ่นยาวงการเจกก็ดาเซม่าจูยังออมินเกวิทุซอปอนเนาะดิวิทุโหยังใจ้เดปริตัตดิเลดาตมาเนเกมาอะหมายชีบาเยเซม่าเออดิก้าโหตรุอนีเนเปลี่ยนพี่รอจี้ไล่เดคามาดามูยิงวิทุเยปอนเนาะยาตะเปี่ยวตั๋วมาโหเลตะชูอะจูปริตัตดิอ่ะจอกจาอะมูเลชีเยปอนเนาะเออซาปริตัตตรอเมียดาตรุผิดลิผิดตาชีอะปอเออเอลุปริตัตดิตรอก็เซม่าอนีเนดิก้าเนปะตัดพี่รอบาเปียวจินเลยเกมาโหเอไอ้จอกละหมูမျိုးปอนเนาะไอ้ซู้เหยหมูမျိုးสู่จาบาซูအဲ့လိုမျိုးอ่ะကျမလည်းမကြကနာခံစားရတယ်ခံစားပြီးတော့ကြုံလဲကြုံခဲ့ဘူးတယ်ဥပမာအဖြစ်ပြောရရင်ကျမကိုယ်တိုင်လည်းအမ် James Funnybo Gubas ရဲ့ဟိုဝိထုတပုတ်ကိုကျမအရင်ဖတ်ရတယ်ဝိထုကိုအရင်ဖတ်ရတယ်เนาะဖတ်ပြီးတော့နှစ်20လောက်ကြာတဲ့အခါမှာ The Last of the Mohicans ဆိုပြီးတော့ရုပ်ရှင်ရိုက်တဲ့အခါမှာအဲ့ဒီရုပ်ရှင်ကိုကျမသွားကြည့်တယ်။သွားကြည့်တော့ကျမထင်ထားတာနဲ့အဲ့ဒီရုပ်ရှင်တွေကတခြားစီဖြစ်နေတခြားစီဆိုတာဒီလိုလေဒီထဲထဲမှာပါတဲ့ဟိုဇက်ကောင်ညီအမနှစ်ယောက်ကိုတောင်းမှာไอ้ซักกองโซักกองเนี่ยซักยันเนี่ยโหตองเนี่ยล้วยไปไล่ตาอุ๊มาอำ่าเนี่ยญม่าเนี่ยโหซักกองเนี่ยซักไล่เนี่ยฉิดแต่ตูที่โหอำ่าผิดตัวพี่แล้วญม่าอ่ะตะชาโหผิดตัวเลยสรุปจม่าวุฒุเนี่ยมาจี้ท่าอ่ะตะမျိုးป่ะเนาะแล้วเพราะจ้ะวุฒุเนี่ยมาจ้ะที่สนซากันเนี่ยโหปู่ม้าเลยไอ้โกผัดลูกกองน่ะป่ะเนาะだแม้ยกษินจ้ะรอไอ้สนซากันแลป่ารอป่าเลยだใบแม้แลโหอฉิกเกลือโหเนเน่ปูไปแล้วแท้ไล่ได้คาจ้ะซอกๆจี้จิ้งอ่ะรอตะမျိုးเว้ยだแม้แลยกษินโหยกษินผิดจี้ไล่ดิวุฒุโห The Last of the Mohicans เว้ยだใบแม้วุฒุโหวุฒุผิดท้าไล่สรุปอะเรานอกถัดตะจิ้งวุฒุผิดยกษินโหวุฒุโหเม่ไล่ดิเม่ไปแล้วยกษินผิดจี้ไล่ได้คาจ้ะตะอ้าโหกองน่ะเว้ยโหแดเนียลเดลูอิสป่าได้กาลิโอเคแมดเลนสโตรีเนี่ยล่ะไม่ติดตลอดๆจาบีทีเน90จ่อหลอกပြရတယ်ကအဲ့တော့အဲ့ဒီမှာတင်ကျမကြည့်လိုက်တော့ပထမပိုင်းတော့ဟုတ်တယ်မကျေနပ်ဘူး။ဘာကြောင့်လဲဆိုတော့ကျမတင်ထားတာ ਨੇ တခြားစီဝိထုဖတ်တုံးကကိုပုံဖော်ထားတာတွေအကုန်လုံးကကိုထဲရောက်တဲ့ခါကျပြောင်းမြန်တောင်ဖြစ်သွားလိုက်တာဆိုတော့လေဒါပေမဲ့လည်းဝိထုကိုခဏထားပြီးရုပ်ရှင်ကြည့်လိုက်လို့ရုပ်ရှင်ဒီတော်တော်ကိုပြည့်ပြည့်စုံတဲ့ရုပ်ရှင်တခုတော်တော်ကိုကောင်းတဲ့ရုပ်ရှင်ဆိုတော့ကျမကအဲ့ဒါကိုအားပေးချင်တာကျမရဲ့ပရိသတ်ကိုလေဝိထုကိုခန်းစားတဲ့အခါမှာဝိထုလို့ခန်းစားပါတခါတလေမှအဲ့ဒီဝိထုကိုတည်ဥဆောင်ဟိုတဲ့အခါမှာနည်းနည်းခက်ခဲတာမျိုးရှိလိမ့်မယ်ခေတ်ကာလအရောပေါ့နော်အဲ့တော့ဇာညွှန်းနဲ့ပြောင်းလိုက်တဲ့အခါမှာအဲ့ဒါလေးကိုဇာညွတ်ဖြစ်ပဲရုပ်ရှင်ဖြစ်ပဲခန်းစားရင်တော့တော်တော်လေးစိတ်တိုင်းကြမယ်လို့ကျမမျှော်လင့်ပါတယ်ချင်ဟုတ်ကဲ့ပါเนาะအဲ့တော့ဆရာမရှင်ခုနဆိုလို့ရှင်လဲဆရာမကိုရိုင်းပေါ့เนาะဒီရိုက်ကွေးလုပ်တဲ့အချိန်မှာပါသွားတဲ့နေရာကြီးလည်းရှိခဲ့လို့သိရတယ်အသေးစိတ်လိုက်ပြီးတော့ပေါ့เนาะဆရာမကိုရိုင်းကိုကြဒါဖန်နီးခွင့်ရခဲ့တယ်အဲ့မှာဆိုလို့ရှင်စနေရောက်သိကြတာအခုက family show အနေနဲ့လဲဆရာမကြည့်ပြီးသွားပြီအဲ့တော့ကို့အနေနဲ့ဆိုလို့ရှင်ဒီစကိုင်းတစ်ခုလုံးပါပေါ့เนาะဆရာမအကြိုက်ဆုံးအခန်းကဘယ်အခန်းကိုဆရာမအနေနဲ့အရန်ကိုအားရကျေနပ်မှုဖြစ်မိလဲရှင်။အဲတော်တော်များများတော့ကျွန်မအားရကျေနပ်ပါတယ်။အထူးသဖြင့်ပိုင်ဖြိုးသူပေါ့နော်။ပိုင်ဖြိုးသူဒီသူက gifted actress လို့ပြောရမလားမသိဘူး။သူကဒီထဲမှာနှစ်ပြီးတော့တရုပ်ဆောင်တဲ့နေရာမှာဒီနေရာမှာတနည်းဆိုတနည်းဖြစ်သွားတာပေါ့နော်။အဲသူ့ကိုကြည့်ရင်းကနေကျွန်မတို့ကဟိုသူ့ကိုပိုင်ဖြိုးသူဆိုတာကိုမေ့ပါတယ်။ကျွန်မရဲ့ဝတ္ထုတွေကတနည်းအိမ်ဖြစ်ပါတယ်ပေါ့နော်။အဲသူ့ကိုကျေနပ်ပါတယ်။နောက်ဒေါင်းနဲ့သူနဲ့အပြန်အလှန်စကားပြောတဲ့အခန်းနေအဲ့ဒီအခန်းနေမှာလဲဒေါင်းကလည်းဟိုဘာဖြစ်ဖြစ်တနည်းအိမ်နောက်ကိုတော့ဟိုလိုက်နိုင်တယ်ပေါ့နော်။အဲတော့အဲ့ဒီမှာကျွန်မစိတ်တိုင်းအကြဆုံးကတော့မဟုတ်ထင်ထားတာတည်းပို့ပြီးတော့ဟိုဖြစ်သွားတာကသူတို့နှစ်ဦးနောက်ဆုံးပိတ်ကာလနာမှာရန်ဖြစ်ကြတဲ့ခန်းပေါ့နော်ရန်ဖြစ်ကြတဲ့ခန်းရန်ဖြစ်တဲ့ခန်းကတော့အမှန်တော့များတယ်ဒါပေမဲ့အဲ့ဒီနောက်ဆုံးကွဲကံနီးမှာရန်ဖြစ်လိုက်တဲ့မြင်ကွင်းအဲ့ဒီမြင်ကွင်းကသူတို့နှစ်ယောက်လုံးကတကယ်ကိုပဲသူတို့ကိုယ်တိုင်သည်တနည်းဖြစ်တယ်ယူမော်ဖြစ်တယ်သူတို့ကတောင်းလဲမဟုတ်တော့ဘူးပန်ဖြူသူလည်းမဟုတ်တော့ဘူးအဲ့တော့အဲ့လိုဒီထဲမှာစိတ်နှစ်ပြီးတော့ကြာတေးဥဆောင်လိုက်တဲ့ခါကျဘေးကလူတွေကအသက်
တောင်မဆူနိုင်ဘူးလေသူတို့ကြည်ရတာရောကြည်နေကနေသူတို့ကြည်ကနေမျောသွားတာလေဆိုတော့အဲ့ဒီဟာကိုကြည်ပြီးတဲ့နောက်ကိုအော်ဒါရုပ်ရှင်တရုပ်ဆောင်ခြင်းအတတ်ပညာဆိုတာဒါပါလားပေါ့နော်ဇန်ညုံးကိုလည်းပါတာပဲဒါပေမဲ့ဇန်ညုံးကိုသူတို့ဖတ်ပြီးတဲ့နောက်မှာအဲ့တော့ဇန်ညုံးကိုလည်းတော်တော်များများမှီနေတဲ့နဲ့တို့ပြီးတော့ဘယ်နေရာကျရင်ဘလို့တရုပ်ဆောင်လိုက်မယ်ဘယ်နေရာကျရင်တော့ဒီမိမဒီစကားပြောတာဘာကြောင့်ပြောတာလဲဟာအစဟိုပြောရုံပဲပြောလိုက်တာမဟုတ်ဘူးအဲ့ဒီပြောကန်ဒီအချိန်နေမှာဒီမိန်းကလေးဖြစ်မဲ့အနေသားကိုသူကအာယုံကိုဝင်စားလိုက်တာဆိုတော့အဲ့ဒါကိုကျွန်မကြည့်နေကနေအော်ပြုဆောင်လောက်ရတာတော်တော်လေးမလွယ်ပါလားသူတို့ကလည်းသိတော်တာပါလားဆိုတော့ကျွန်မတကယ်ကိုကျေနပ်အားရပါတယ်ရှင်ဟုတ်ကဲ့ပါဆရာမကြီးเนาะဒီကန်ဒီရှင်ဖြစ်ကြရတဲ့အခန်းပေါ့နော်ဆရာမတကယ်အားရတဲ့အခန်းကျွန်မအကျိုက်ဆုံးဟုတ်ကဲ့ပါเนาะအဲ့တော့ဆရာမရှင်စန်တီးကတော့ခုနကလည်းမိခဲ့ပါတယ်ဆရာမဒီရုပ်ရှင်စကားထဲမှာပေါ့နော်ကိုကိုရိုင်းလည်းဇညုံဝင်ခွဲတယ်ပြီးတော့ရိုက်ကွေးလုပ်တဲ့အခါမှာလည်းကိုကိုရိုင်းပါဝင်ပတ်သက်ခဲ့တဲ့အချိန်မှာအားရဆုံးဖြစ်ခဲ့တဲ့ဇဝင်ခန်းတွေကိုလည်းပြောပြခဲ့ပါတယ်အခုဆက်ပြီးတော့စန်တီးကတော့သိချင်တာလေးလည်းရှိပါတယ်ရှင်ဆရာမအနေနဲ့ဒီဝိထုတွေရေတော့မယ်ကိုကပြင်ဆင်မယ်ဆိုလို့ရှိရင်လည်းအကြောင်းကိစ္စတစ်ခုခုပေါ့နော်ဘလို့အကြောင်းအရာမျိုးမဆိုတသေးသေးလေးလေးလာပြီးမှရေးသားရယ်ဆိုတာလည်းစန်တီးကတော့အလုံးသိခဲ့ပြီးဖြစ်တဲ့အတိုင်းပါပဲရှင်အဲ့ကိုရဲဝိထုရဲမှာကိုကိုရိုင်းရုပ်ရှင်ဇညွန်ရေးပြတဲ့အခါမှာပေါ့နော်ဆရာမဟုတ်အဲ့ရောကကြုံခဲ့တဲ့ကိုရဲ့စိတ်ခံစားချက်လေးတွေပဲဖြစ်ဖြစ်ကိုကြုံခဲ့ရတဲ့အခက်ခဲလေးတွေအမှတ်တရလေးပြောပြပေးပါလားရှင်ဟုတ်အခက်ခဲတွေကတော့အများကြီးပေါ့နော်ဘာဖြစ်လို့လဲဆိုတော့2000တခု2000အဲ no မဟုတ်ဘူး1992 93ကရေးထားတဲ့ဝိထုတပုတ်ကို2018ကိုကျမတို့ပြန်ပြီးတော့ကာလကိုပြန်လွှဲယူရလိုက်ခါကျတော့ကျမအတွက်အခက်အခဲတွေအများကြီးရှိပါတယ်အနည်း20ပေါ့နော်အနည်း20လောက်လွှဲယူရတာဆိုတော့အဲ့တော့အဲ့ဒီမှာရှိတဲ့ခေတ်ကာလပေါ့နော်အဲ့ဒီမှာတနင်းအိမ်ဆရာဝန်ဖြစ်တဲ့ခေတ်နဲ့အခုဒီခေတ်ထဲမှာတနင်းအိမ်ဆရာဝန်ဖြစ်တဲ့ခေတ်ရယ်နောက်သူတို့ချင်းကွဲသွားတဲ့ခါကျတော့အဲ့ဒီကတော့ email တွေဒီဟို Facebook တွေလည်းကင်းစားသေးတဲ့အချိန်ဆိုတော့အဲ့ဒီမှာတော့စာပေးစာယူပဲရှိအောင်အခုကျတော့အဲ့လိုမဟုတ်ဘူးဆိုတော့အဲ့ဒါတွေကအစတနင်းကမောင်ကိုမျှော်တဲ့ကိစ္စမှတောင်မှဟိုအီးမေးလ်နဲ့ပဲမျှော်ရတဲ့ကိစ္စလေဆိုတော့အဲ့ဒါတွေကအခက်အခဲရှိတယ်နောက်ပြီးတော့ကျတော့ဟိုရုပ်ရှင်ကိုဟိုတရုတ်ပေါ်တဲ့ခါကျသူကအပြအိုအပြဒီမှာကကျမအများအပြင်ကစိတ်ကူးထဲမှာရှိနေတဲ့ခံစားချက်တွေကိုပဲဟိုရေးသွားတာများတယ်လေကျမဝိတုတွေမှာသတိထားမိမလားမသိဘူးကျမအပြအိုဖွဲ့တာနည်းနည်းနည်းတယ်အဲ့စိတ်ခံစားမှုကိုပေးတာများတော့အခုဒီဝိတုမှာကျမဇက်ညွှန်းရေးလိုက်တဲ့အခါမှာကျမအတွက်ကစိတ်ခံစားမှုကဟိုပြရတာတွေဖြစ်သွားတယ်အဲ့တော့ပြရတဲ့အခါမှာတနည်းရဲ့စိတ်ကိုပေါ်အောင်ယူမော်ရဲ့ဒီမခံကျင်စိတ်နဲ့မာနကိုပေါ်အောင်သိငယ်စိတ်ကိုပေါ်အောင်ဘယ်လိုမြင်ကွင်းအနေနဲ့ပြအောင်မှာလဲဆိုတော့ကျမအတွက်ကအင်တန်ခက်ခဲတဲ့စိန်ခေါ်မှုပါပဲဒါပေမဲ့လည်းဒီလိုပဲပေါ့နော်ကိုလေ့လာထားတဲ့ရုပ်ရှင်တွေရှိမယ်ကျမရုပ်ရှင်ကိုအင်တန်ချစ်တာလေဟိုးငငယ်တုန်းကလေးကဆိုတော့ကျမကြည့်ထားတဲ့ရုပ်ရှင်တွေရှိမယ်နောက်ဇာညွှန်းစာအုပ်တွေရှိမယ်ပြီးတော့ကိုမိဘကိုလည်းဟိုကိုကဒါလေးတော့ထင်တယ်ဒီလိုလုပ်ရင်ရမလားပေါ့နော်သူနဲ့လည်းတိုင်မဲပါတယ်ဆိုတော့အဲ့ဒါနဲ့ပဲကျမအဆင်ပြေပြေရေးပြသွားတာဒါတောင်းမှရေးပြတဲ့နောက်မှာငါနော်ဒီနေရာလေးမှာဒီလိုလေးရေးလိုက်ရင်ကောင်းသားဆိုတဲ့လေအဲ့လိုမပြည့်စုံမှုအဲ့ဒီအရာလေးတွေကိုကျမအခုချိန်ထိခံစားနေရတော့ရှိပါသေးတယ်ရှင်ဟုတ်ကဲ့အမလို့အမေရဖြစ်တာပါဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ပြီးတော့ဆရာမကျူးအနေနဲ့ရောကျွန်တော်သိချင်တာလေဒီဇန်ညွန်းရေးသားပုံကဒီစကားကပထမဆုံးလားဆရာမအတွက်လေဟုတ်ဘူးရှင်ဒါကကျမရဲ့တတိယမြောက်ဇန်ညွန်းဟုတ်ကဲ့ဟုတ်ပထမဆုံးဇန်ညွန်းကကျမရဲ့ဝတ္ထုတူလေးရာဇဝင်ထဲမှာမောင်းကိုထားရခဲ့ဆိုဝတ္ထုတူလေးကိုโอ้ยุคရှင်အကြီးဖြစ်ပေါ့เนาะยุคရှင်ဇာတ်ကားဖြစ်ပြန်ဖွားတယ်ခေါ်တာပေါ့အတူလေးကိုမှပြန်ဖွားတာဆိုတော့လေတော်တော်ညံ့ပါတယ်ကျမရဲ့အဲ့ဒီဇာညွန်ကအဲ့တော့အဲ့ဒါက Snow White Company ကရိုက်တာလေ99နဲ့အင်ဒရာဂျော်ဆင်နဲ့စိတ်ရင်းရဲ့လာမင်းဆိုပြီးနာမည်ပြောင်းပြီးတော့ရိုက်ခဲ့တာလေအဲ့ဒါကကျမရဲ့ပထမဦးဆုံးဇာညွန်ပေါ့နောက်ဒုတိယဇာညွန်ကကျတော့ပင်လယ်နဲ့တူသောမိမများဆိုတဲ့ကျမရဲ့ကိုယ်ပိုင်ဝတ္ထုအဲ့ဒါကိုသူကတော့လုံချင်းဝတ္ထုဖြစ်တဲ့အတွက်ပြန်ပြီးတော့ဖွားစရာမလိုဘူးပေါ့เนาะပြန်တောင်းမှညှို့ပြန်ချုံယူရသေးတယ်အဲ့ဒါကကျတော့တခါကအီယာရီညာများဆိုတဲ့နာမည်နဲ့ဒါရိုက်တာဦးမီဝါပဲရိုက်တာပဲဟုတ်ကဲ့ကိုလွေမိုးကပရိုဒူဆာလုပ်ပြီးတော့ကိုလွေမိုးပဲတည်ဥဆောင်ခဲ့တာပါဟုတ်ကဲ့ဗျာเนาะအဲ့တော့ဆရာမကိုရိုင်းလည်းပြောရပေါ့เนาะဒီဇန်ညွန်းရေးသားမှုဘိုင်းမှာကိုကိုဆရာမနေအမြဲဟိုအားမလို့အားမရဖြစ်တယ်လိုအပ်ချက်တွေရှိနေဆိုပြီးပြောထားလဲအမြဲတွေ့ရပေါ့เนาะအဲ့တော့ဘယ်ဘိုင်းဒီမှာအဲ့ဒါနဲ့ပတ်သက်ပြီးတော့ဆရာမဟိုကိုကိုအားမလို့အားမရဖြစ်တယ်ဇန်ညွန်းရေးတိုင်းပေါ့เนาะအဲ့ဒါနဲ့ပတ်သက်ပြီးပြောပြရအောင်ဆရာမဒီအရင်ဇန်ညွန်းရေးတာတွေကကျတော့ကျမတို့ကဟိုဇန်ညွန်းပညာပေါ့เนาะဇန်ညွန်းပညာမှာဖော်မြူလာလေးပါရတယ်လေဖော်မြူလာဘယ်လိုလဲဆိုတော့ဟိုရုပ်ရှင်ရုံထဲကိုဝင်လာတဲ့လူကို9မိနစ်အတွင်းပြန်ထွက်မသွားအောင်ပေါ့9မိနစ်အတွင်းမှာဒီတကုတ်ကုတ်ကို catch လုပ်လိုက်နိုင်မှာမလုပ်လိုက်နိုင်လို့ရှင်မျောသွားတယ်လေအဲ့တော့အဲ့ဒီအတွက်ကိုကျမတို့ဘယ်လောက်ပဲစီစဉ်ကျမဒီအပြောက်ကိုတိတ်မပြတ်တတ်တဲ့အတွက်အဲ့ဒီလွန်ခဲ့တဲ့ဒီရုပ်ရှင်နှစ်ခုလုံးမှာပေါ့နော်အဲ့တော့ဒီအခုဒီဘက်မှာတတိယမြောက်ရုပ်ရှင်ကြတော့လေကျမဒီအဲ့ဒီဟိုအားနေချက်ဒီအခုချိန်ထိရှိနေတော့မယ်ကျမကခံစားချက်ကိုပြချင်တာဖြစ်တဲ့အတွက်တနည်းအင်ရဲ့ခံစားချက်ကို7မိနစ်
6 မိနစ်စာလောက်ပေါ့6မိနစ်စာလောက်ကိုတောက်လျှောက်အဲ့လိုပြတဲ့အခါမှာဥပွားကလည်းသူက 1 shot နဲ့ရိုက်တာ 1 shot နဲ့ဆိုတော့လုံးဝကတ်ချင်းမလုပ်ဘဲနဲ့လीဆိုတော့အဲ့ဒါကတကယ်လို့ဒါနောက်ဘက်ကပံပိုးမှုအဲဒီ music တို့ဒီစကားပြောလေးတွေတို့အဲ့ဒီရုပ်အပြောင်းလေးလေးတို့ပံပိုးမှုမပါဘူးဆိုလို့ရှိရင်ဒါတော်တော်ကိုပြင်းရစရာကောင်းမှာပေါ့နော်ဒါပေမဲ့အဲ့ဒါဥပွားလည်းဒီ scene ကိုသူကြိုက်တယ်ကျွန်မလည်းဒီ scene ကိုကြိုက်တယ်အဲ့ဒါကကိုအတွက်စိန်ခေါ်မှုပဲဟို ရဲရဲရင်ရင်ပေါ့เนาะပြောရရင်တော့မိုက်မိုက်မဲမဲပဲဒီဟာကိုလုံးဝမဖြတ်ဘဲနဲ့ဒီအတိုင်းပဲထည့်ထားလိုက်တာသူ့ရဲ့စိတ်ကလည်းဒီအတိုင်းပဲပေါ့เนาะအဲ့တော့အဲ့ဒါတွေကကျွန်မရုပ်ရှင်အတက်ပညာကိုသိပြီးတော့နားမလဲတော့လဲပဲဒီတိုင်းကိုလုတ်ကိုလုံးဝဖြစ်မယ်ဆိုတော့ခေါင်းပါတယ်စိတ်ပေါ့เนาะခေါင်းပါတယ်စိတ်နဲ့ကျွန်မလည်းလုတ်တယ်ပြီးတော့ဥပါလည်းအဲ့ဒါကိုလုံးဝထောက်ခ
မယ်ပြီးတော့တနေ့အိမ်ပါမယ်အဲ့၃ယောက်ဆုံးတဲ့အခါကဟိုတယောက်တယောက်ကိုဖိခိုင်းပြီးတော့နောက်တစ်ယောက်ကိုဖော့ခိုင်းလို့မရတဲ့အခါဝိထုထဲမှာကျတော့သူတို့ဒီအိန္ဒိယလေးနဲ့ပြောကြတယ်ဒါပေမဲ့ဒီမှာကျတော့ကြည့်ရတဲ့ပရိသတ်ကရုပ်ရှင်ကြည့်ပရိသတ်နဲ့ဝိထုဖတ်ပရိသတ်ကမတူဘူးလေဟုတ်ကဲ့နောက်အပြမှာလဲသူတို့ရဲ့မျက်လုံးတွေသူတို့ရဲ့စကားတွေကနည်းနည်းပို့ပြီးပြင်ထန်ရမှာဖြစ်တဲ့အတွက်ကျမတို့ကအေးအေးဆေးဆေးဟို80 80ကလေးနဲ့ဟိုမျက်လုံးလေးကြီးကြီးတိူးဆောင်သွားလို့မရဘူးမရတာကိုကျမဇန်ညွန်းမှာဟိုနည်းနည်းပဲတိပြီးတော့တကယ်ရိုက်ကွဲမှာများများတိလိုက်တာပေါ့များများတိလိုက်တဲ့ခါကျဥပ္ပါကလည်းနည်းနည်းဖိခိုင်းတာပေါ့နော်အဲ့တော့အဲ့ဒီဟာလေးကကျမတို့အတွက်ဒီဇက်ကောင်၃ယောက်လုံးလဲတော်တော်လေးစိတ်ပင်ပန်းပါတယ်ကျမတို့ရရတဲ့ချိန်ကျမရောဥပ္ပါရောရဲ့ဘေးကနေပြီးတော့ဟိုစိတ်ထဲမှာပင်ပန်းတယ်သူတို့ကြည့်ပြီးတော့ဒါပေမဲ့ပြီးတဲ့ခါကျတော့ဒီဟိုဟိုနေ့ကကျမတို့ family show ကြည့်တဲ့ခါကျအဲ့ဇက်ဒီအခန်းအခင်းချင်းလေးကတော်တော်လေးကြည့်လို့ကောင်းသွားတယ်ဟောပင်မရကျိုးနဲ့တယ်လို့ပြောရမှာပေါ့သူတို့၃ယောက်လုံးပင်မရကျိုးနဲ့ပါတယ် trailer ထဲမှာလည်းအိတ်ခန်းလေးကတော်တော်လေးဟိုဟိုပေါ့နော်ရင်းနေထီပြီးတော့ဝုံတိုင်းကိုကျဲနေရပါကြည့်ရတော့ဟုတ်တယ်တကယ်အပြင်ဟိုဝိတုမာတို့ကအဲ့လောက်လောက်ဝုံတိုင်းကျဲမထားဘူးပေါ့နော်ဘာလို့ဆိုတော့ဒါစကားတွေနဲ့ပဲရင်းနေရခန်းစားချက်တွေကိုကျမစာရင်းနဲ့ဖြွက်သွားတာဖြစ်တော့အခုဒီမှာကစာနဲ့ဖြွက်ပြဖို့အခြေအနေကမရှိတဲ့အခါသူတို့အမူအရာလေးတွေနဲ့သူတို့မျက်လုံးတွေသူတို့အပြောတွေနဲ့ပဲဖြွက်ရတာဆိုတော့နည်းနည်းလေးတော့ဟိုကြမ်းတမ်းတဲ့သဘောအဲပို့ပြီးတော့ဟိုလှုပ်ရှားတဲ့လှုပ်တဲ့သဘောတော့ပါသွားတာပေါ့နော်ကျမတို့အဲ့ဒါကိုသဘောကျပါတယ်ဟုတ်ကဲ့ပါအဲ့တော့ကိုရီကိုရိုင်းလည်းဒီထရီလာကြည့်ပြီးရဲ့အချိန်မှာ9ရက်နေ့ရုံတင်မဲ့အချိန်ကိုစောင့်နေပါပြီပေါ့နော်ဟုတ်ကဲ့ပါဆရာမရှင်အဲ့တော့ဒီဇာကားကိုပုံဖော်တဲ့အခါမှာဆရာမကိုရိုင်းဆိုရင်တကယ်ကိုအသေးစိတ်နေရာလေးကြီးလည်းဝင်ပြီးတော့ပေါ့နော်အဲဒါဆရာမကိုရိုင်းဖန်တီထားတာလေးလည်းပါတယ်လို့သိရပါတယ်ရွှေမော်နဲ့တနင်းအိမ်တို့နှစ်ယောက်အိတ်ခန်းနဲ့အယခင်းလေးပါလေးတွေအားစားလေးကိုကိုရိုင်းဝင်ပြီးစီစဉ်ပေးရပေါ့ဆရာမရှင်အိတ်အသေးစိတ်အကြောင်းလေးပြောပြပါလားအသေးစိတ်ကနည်းနည်းတော့ရည်ရတယ်လို့လဲဆိုတော့ကျမရောက်သွားတဲ့အချိန်မှာသူကဇက်ကိုရိုက်ဖို့အတွက်ကိုကုန်ကျင်စင်ပြီးပြီခန်းလေးခန်းကတော့ငိုရေကကျမပထမတစ်ခေါက်တုန်းကကြည့်ခဲ့ပြီးသားပေါ့နော်ဒါပေမဲ့အဲ့တုန်းကခန်းစည်းတွေဘာမှမတက်သေးဘူးနောက်တော့အဲ့ဒီခန်းစည်းကိုတက်ပြီးသားကျမရောက်သွားတဲ့အချိန်မှာခန်းစည်းတက်ပြီးသားဖြစ်နေပြီခန်းစည်းလေးကလည်းဥပွားကိုတိုင်းလိုက်ကိုရှာဝဲထားတာလူကိုမူလတက်ထားတဲ့ခန်းစည်းကဟိုရိုမန်တစ်မဖြစ်ဘူးပေါ့နော်အဲ့တော့အဲ့ဒီမှာတိရွက်ကလေးတွေပါတဲ့ဟာနော်နည်းနည်းလေးပါရမယ်ပေါ့ပိတ်လဲပိတ်ရမယ်ပါလဲပါရမယ်သူလိုက်ပြီးရှာပြီးဝဲထားတယ်ဒါပေမဲ့ကျမရောက်တဲ့ခါကျတော့အယခင်းကိုကျမလုံးဝတော့မကြောက်အဲ့ဒီအယခင်းကအော်ပြမဖြစ်ရလေငါငါဆိုတနေ့နဲ့တနေ့အိမ်နဲ့ယူမော်နဲ့မပြောနဲ့ငါတယောက်တည်းတောင်မှငါဒီအယခင်းကိုမဖိတ်ချင်မရဘူးမရဘူးဒီအယခင်းဘသူဝဲထားလဲကျမဩတာပေါ့နော်ဥပဟဲဟဲဟဲဘာလို့ကျင်တာလဲမဟုတ်ဘူးကျမအဲ့အယခင်းလဲကျင်တယ်အခုကျကျင်လဲကျင်တယ်အဲ့အကုန်ဖြုတ်ဖြုတ်ဖြုတ်ပြီးကြအုတ်တာကျော်လေအုတ်တာကျော်ကကျမတို့ရဲ့ဟိုပါပဲဟိုအကြံပေးပေါ့ archaeologist အနေနဲ့လေ तू อ่ะအဲ့တော့အဲ့ဒီ तू อ่ะဒီထက်မှ archaeology ကိုလည်းပါသေးတာ哦အဲ့တော့အဲ့ archaeologist လေးအုတ်တာ哦လာလာလာငါ့ကိုကားနဲ့လိုက်ပို့ဆိုပြီးတော့ကျွန်တော် ocean ကိုသွားပြီးတော့စိတ်တိုင်းကြပေါ့နည်းနည်းဟိုညင်ရမယ်ညင်ရမယ်ဆိုတာဒီပန်းအပွင့်ကြီးတွေအခက်ကြီးတွေအယောင်အစုံကြီးတွေကျွန်မမလို့ချင်ဘူးလေဟိုအဲ့တော့ညင်ရမယ်ကြောင်လေးပဲဖြစ်ဖြစ်ခြီစစ်စစ်ဖြစ်ရမယ်တခြားပါနဲ့မှမရောနဲ့ဈေးကြီးရင်လည်းကြီးပါစေပေါ့နော်အဲ့နဲ့နောက်တော့ရသွားပါတယ်ဒေါနာရောင်ဖြော့ဖြော့လေးဘာမှအယောင်မပါတဲ့လောက်ကလေးပဲဒါပေမဲ့အဲ့ဒါလေးကကျမအနေနဲ့ဒါကျမတယောက်တည်းအမြင်မှာခံစားရတာပေါ့နော်အဲ့တော့အဲ့ဒါလေးကိုကျမလဲလိုက်တယ်နောက်တစ်ခုကနင့်စီပန်းနေသူတို့ရိုက်ခွဲတယ်မဟုတ်လားတနေ့ကလေသူစစ်တူပြီးတော့ကျတော့အပြင်ဘက်မှာပန်းနေပန်းဦးရေရှိသမျှပန်းဦးရေအကုန်လုံးရိုက်ခွဲပြလိုက်တယ်အဲ့ဒါကိုဇန်ညွန်းထဲမှာဒါရိုက်ခွဲပြီးတဲ့နောက်တစ်နေ့မှာဟိုသူပြန်လာတဲ့ခါကျတော့ဒီပန်းလေးတွေကိုပြန်ပြီးတော့ဟိုနေသားတကြနေသားကြဆိုတာမကောင်းတဲ့ဟာတွေတော့မကောင်းတော့ဘူးပေါ့ပြန်ပြီးတော့ဝယ်ပြီးတော့ပြန်ဖြည့်ထားတဲ့ခါမှာကျမစိတ်ထဲမှာပန်းကိုအများကြီးဖြစ်စေချင်တာအများကြီးမှအများကြီးဟိုတကယ်ကိုဟိုရိုမန်တစ်ဖြစ်သွားတဲ့အတိအဲ့တော့ကျမသာဆိုရင်ပန်းကိုဘလောက်ဝယ်မလဲကျမသာယူမော်နေရာမှာဆိုရင်ဘလောက်ဝယ်မလဲပန်းကို3သိန်းမို့4သိန်းမို့5သိန်းမို့ကျမဝယ်လိုက်မယ်ဝယ်ပြီးတော့အဲ့
ီမြင်ကွင်းတစ်ခုလုံးကိုနှင်းစီမန်းအနေနဲ့ဖြစ်ဖြစ်ရှိသမျှပန်းအနေနဲ့အကုန်လုံးပန်းကင်းကြီးတစ်ခုဖြစ်အောင်ကျွန်မလုပ်ပလိုက်မှာဒါကျွန်မရဲ့စိတ်သို့တော့ဒါအကုန်လုံးကအခက်ခဲပဲလေကျွန်မတို့လုပ်ချင်နိုင်လို့လို့မရဘူးလေဒါပေမဲ့ကျွန်မဖြစ်ချင်တဲ့လောက်တော်တော်များများကိုဒါရိုက်တာရောပရိုဒူဆာရောနောက်ပြီးတော့ကျွန်တော်ရှုတင်မန်နေဂျာရောအကုန်လုံးလုပ်ပေးပါတယ်အဲ့တော့အဲ့ဒါကျွန်မဝင်ပြီးတော့ swap ဖက်မိတဲ့အကြောင်းအရာလေးတွေပါဟုတ်ကဲ့ပါเนาะအဲ့တော့တကယ်စိတ်ဝင်စားဖို့ကောင်းပါတယ်လူမျိုးဒီအသေးစိတ်လေးတွေကဆရာမကိုရိုင်းလိုက်ပြီးတော့စီစဉ်ခဲ့ရပါဘောเนาะဆရာမကိုစန်းတရာတို့ကရေဒီယိုမှာလည်းအင်တာဗျူးတွေလုပ်တယ်ခဏလေးတချင်းနေဝင်တဲ့အချိန်မှာလည်းဆရာမအရန်စတိုက်မိနေတာဟုတ်အခုဆရာမနဲ့တွေ့ရလေစန်းတရာဆိုပထမဆုံးချိန်ဆိုလေအရန်သိတင်နိုင်ရန်များဟုတ်ပြီရုပ်ရှင်နဲ့ပတ်သက်ပြီးတော့အရန်စိတ်ဝင်စားလို့ခုနကတော့ပြောပြတယ်ဆရာမနဲ့ဒီဒီရုပ်ရှင်နေပေါ့เนาะပြန်ပြီးရုံတင်ခံဒီအချိန်မှာဆိုလို့ရှင်ဝိထုကလည်းပြန်ပေါက်လာတော့မျိုးဥမာကိုရီကိုရိုင်းဆိုလို့ရှင်လည်းရုံတင်ရဲ့မရောက်သေးခင်သူတို့ထွေလိုက်ပါရေကြိုပြရတဲ့အချိန်မှာဆိုအဲ့ဝိထုပြန်ဖတ်တယ်ဆီယမရယ်เนาะဟုတ်အဲ့တော့ဆီယမကိုရိုင်းဆိုရင်ရောဒီဝိထုကိုအခုမှပြန်ဖတ်တဲ့ပရိသတ်တွေကသူတို့ချိန်ကြတော့မယ်လေဟာဝိထုလည်းဟုတ်တယ်အဲ့လိုအဲ့လိုအဲ့လိုပြောမဲ့ comment တွေအတွက်ဆီယမကိုရိုင်းရောဘာတွေကြိုပြီးတော့လေဖြစ်ရှင်းချက်ကလေးပေါ့ပြင်ဆင်ထားလဲရှင်။အော်ကျမကဇန်ညွန့်ဆရာအနေနဲ့လဲကျမပဲဝိထုအနေနဲ့လဲကျမပဲဆိုတော့ဇန်ညွန့်အနေနဲ့ဆိုရင်တော့သူတို့ဝေဖန်တဲ့အခါမှာတိတ်ညံ့တာပဲလို့ပြောရင်ဝိထုကိုမမိဘူးလို့ပြောလို့ရှင်ဇန်ညွန့်ရေးတဲ့သူအနေနဲ့တော့နည်းနည်းလေးစိတ်ထဲမှာခံစားရမှာပေါ့လေ။သို့တော့အဲ့ဒီနေရာမှာတစ်ဖက်ကကြာကျမဝိထုရေးထားတာဖြစ်တဲ့အတွက်ဝိထုကိုမမိဘူးလို့ပြောလိုက်ခြင်းနဲ့ကျမကိုချိနှောက်ခြင်းပဲလေနော်။အဲ့တော့ဟိုဒီဘက်ကကျမအတွက်ရော့ပြီးမယ်ဟိုဘက်ကတော့ကျမကိုပို့ပြီးတော့ဟိုမြင့်တင်ပေးသလိုဖြစ်တဲ့အတွက်ကျမအနေနဲ့မနာပါဘူး။ဟိုပြောရရင်တော့ဝိထုကိုမမိဘူးလို့ပြောတည်တိုင်အောင်ဇညွန့်ကိုညံ့နေဆိုတာကိုကိုတိုင်ကလည်းဟိုကိုကိုကိုလည်းတည်ထားပြီးသားဆိုတော့လေဝိထုမမိဘူးလို့ပြောလိုက်တဲ့အခါမှာအဲ့ဒါဟာကျမကိုဟိုပြိတ္တအနေနဲ့ချစ်ခင်ညံ့လို့တဲ့စိတ်နောက်ပြီးတော့ကျတော့လေးစားတဲ့စိတ်ပေါ့နော်ဟိုအကူယုံကြည်တဲ့စိတ်အဲ့ဒါကိုကျမသူတို့ရဲ့စိတ်ကိုကျမပို့ပြီးတော့တန်ဖိုးထားဖြစ်သွားမှာပါအဲ့လိုမျိုးဝေဖန်ရင်လည်းကျမအနေနဲ့သူတို့ကိုကျေးဇူးတင်မှာပါပဲရှင်ဟုတ်ကဲ့ဗျာပြီးတော့နောက်ပရိသတ်တော်များသိကျင်နေတဲ့ကိစ္စလေးပေါ့နော်အာဒီဇက်ကားရဲ့အဓိကဇက်ကောင်နေခုနယူမော်နဲ့တနေပေါ့အဲ့ဇက်ဇက်ကောင်နေနှစ်ယောက်နေရာမှာတကယ်နာမည်ကြီးမင်းသားဒေါင်းနဲ့တစ်ဖက်ကပိုင်ဖြိုးသူပေါ့နော်ဒီနှစ်ယောက်ကိုဘာလို့ရွေးရလဲဘယ်လိုဆုံးဖြတ်ချက်တွေနဲ့ရွေးကြလဲပေါ့နော်အဲ့ဒါကြီးလည်းပရိသတ်တော်များသိကျင်ကြရဲဆင်မှာအဲ့ဒါလေးနဲ့ပတ်သက်ပြီးတော့လည်းပြောပြပါလားဟုတ်ဒီဇက်ကောင်ကိုရွေးတာဇက်ကောင်ကိုတယောက်ဆောင်အနေနဲ့ရွေးတာကျတော့ကျမကဘာမှဝင်ပြီးတော့လေဆွတ်ဖက်ထားခြင်းမရှိဘူးရှင်အဲ့ဒီကိစ္စကိုဟိုပါပဲဥပွားပဲရွေးတာဥပွားရွေးတဲ့ခါမှာ तू ကရွေးပြီးတဲ့နောက်ကတော့ကျမကိုသဘောတူမတူမေးတာပေါ့နော်မေးတဲ့ခါကျတော့ကျမသဘောတူတယ်ကျမစိတ်ထဲမှာလွန်ခဲ့တဲ့နှစ်20 25နှစ်ပေါ့နော်92ဆိုတော့ဟုတ်တယ်25နှစ်လောက်တုန်းကထွက်ထားတဲ့ဝတ္ထုတစ်ပုဒ်ကိုအခုမှစရိုက်ခြင်းစီကျမအနေနဲ့ဟိုတာတာထိုးထိုးလေးပြောရလို့ရှင်ပိုင်ဖြိုးသူ့ကိုစောင့်နေတယ်လို့တောင်းဟိုပြောရမလို့ဖြစ်သွားတယ်ပေါ့နော်ဥပဒေအခုမှရိုက်ချင်တဲ့စိတ်ပေါ်လာတယ်ပြီးတော့ရိုက်ဖို့ကြတော့လေဒီမှာပိုင်ဖြိုးသူ့ကိုသူအစင်တင်တွေ့ရတယ်ပေါ့နော်ပိုင်ဖြိုးသူ့ကိုသူယုံကြည်တယ်ဆိုတော့ဩဒါဆိုရင်ဟိုတုန်းကမရိုက်ခဲ့တာဟာပူများပူများကောင်းမလားပေါ့နော်သူဟိုသူ့ရဲ့ခံစားချက်ဒီအခုချိန်ကြကမှာဘာဖြစ်လို့ရိုက်ချင်တဲ့စိတ်ပေါ်သွားတာလဲကျမအနေနဲ့ကတော့ဟိုသူရွေးထားတဲ့ဇက်ကောင်ကိုကြည့်လိုက်တဲ့အခါမှာကျမပိုင်ဖြိုးသူ့ကိုသဘောကျတယ်လေဘယ်မှာကိုကြိုက်တာလဲဆိုတော့မိရဲ့ဟိုနေဝင်အိတန်းတက်ရဲ့ဆိုတော့ကျမနေနေကယုံကြည်ပြီးသားဒေါင်းကိုကြတော့အဲ့ဒီအချိန်မှာကျမတခါမှဒေါင်းကိုတိတ်ချမကြည့်ဘူးသေးဘူးအဲ့တော့သူ့ကိုတော့တိတ်ယုံကြည်စိတ်ချမှုနည်းသေးတာပေါ့နော်ဒါပေမဲ့လည်းရိုက်ခံနေအချိန်ပေါ့သူ့ကိုရိုက်တော့မယ်ကျမလည်းဇန်ညွန့်ရေးနေပြီဆိုတဲ့အချိန်မှာပဲတခြားသူ့ရဲ့ဇက်ကားလေးတွေကိုအနေနဲ့အများကြည့်ပြစ်သွားတယ်ပေါ့နော်အဲ့တော့ကျတော့သူ့ရဲ့တယောက်ဆောင်နဲ့ဟိုပုံစံလေးကိုလေသဘောကျတယ်အဲ့တော့ဒါဆိုလို့ရှိရင်ဥပွားနဲ့တွေ့လိုက်ပြီးတော့ဥပွားကเออเนเน่လေးပေါ့เนาะဟိုသူ့ကိုဖိပြီးတော့လေဖိဖိစီစီလေးနဲ့နှစ်ယောက်သားတိုင်ပင်ပြီးတော့ဟိုတရုတ်ဖို့ကြမယ်ဆိုလို့ရှိရင်ပြောစရာမလိုတော့တော့ဘူးလို့ကျွန်မယုံကြည်သွားတယ်တကယ်လဲအဲ့ဒီဇက်ကားရိုက်နေတဲ့အချိန်မှာဥပါနေက protection ကိုပြီးတော့လုပ်နေတဲ့အချိန်မှာ rehearsal ရော rehearsal ဆိုလို့ရှိရင်၃လေးကလေဟုတ်ကဲ့အဲ့တော့ဥပါကစိတ်တိုင်းမကြမချင်းအဲ့တော့ဟိုကလည်းကလေးတစ်ယောက်ကလည်းတားတော်တာစိတ်တိုင်းမကြမချင်းစိတ်ရှည်လက်ရှည်လေသူကတကယ်လဲလေးစားတာကိုဥပါကိုလေအဲ့တော့သူအဲ့လိုလုပ်ပြီးလိုက်တော့တကယ် teamwork အစစ်ဖြစ်သွားတဲ့အခါမှာကျွန်တော်တို့ကြည်ရတာတော်တော်ကိုထိုက်တန်တဲ့ဇက်ကတစ်ခုဖြစ်သွားတာပေါ့နော်ဟုတ်ကဲ့ပါဆရာမเนาะအဲ့တော့ဆရာမရဲ့ဒီစာဖတ်သူတော်များကဒီဝတ္ထုကိုဖတ်ပြီးသွားကြ ayı ပေါ့နော်အဲ့တော့ဝတ္ထုထွက်ကလေးကသူတို့ရာသူတို့ comment တွေအများကြီးလဲကျွန်တော်တွေ့ရတယ်အဲ့ထဲမှာဆိုအများစုပြောကြတာဒီယူမော်နဲ့တနေတို့နှစ်ယောက်မှာပေါ့နော်သူတို့ဘယ်သူမှတော့မမောက်လို့သူတို့များစွာထင်ကြတယ်
through ye diga di minare minmi a chigan bovaria bono through matu jare to a drunyoga simabia subiole miasua machabia driawai sema. Oh, di sam witu bono, kuran yitare, sama junino, di sama ninema bono, drunyama, but do manelu sama tene. I'm sama kuwa mi ne dijena. Miko, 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 ตะนี้เองงาปูหมั่นเลยลูกจม้าใส่แท้มาทิ้งแกปูบาเลยเอาล่ะเลยสรยี้ดาแหละป้ายหนอผู่อ่ะตะนี้เองป้ายหนอผู่เนี่ยยี้ดาสรยู้หมอโจม้าตะแหนตะเนี่ยขับป้าๆปอเนาะตู้เบกกูแห่ไม่จีแกอูปอนะตะติจี้ลาได้คาอะคู่เฉยมาจําจม้าดาอูเปลี่ยนพี่รอสัญญูยี้ปูเปลี่ยนผัดได้คาจรอตะนี้เองงาแลลูกอัตตาดิ ย้ายရှိတယ်အဲ့လိုပဲယူမော်ဘက်ကလူအတားလည်းရှိတယ်ပြောရရင်နှောက်လုံးတွေသူ့ဘက်ကနေကြည့်ရင်ကိုယ့်ဘက်ကနေချင်းချင်းကြည့်မှတ်နေတာကြီးပဲဒါပေမဲ့လည်းအပြင်ကလူတယောက်အနေနဲ့ပေါ့အထူးသဖြင့်ကျွန်မအသက်60ကျော်မိန်းမတယောက်အနေနဲ့ဒါကိုပြန်ကြည့်လိုက်တဲ့အခါကျသူတို့နှောက်လုံးလိုအပ်ချက်တွေများရှိတယ်ဖြစ်နိုင်လို့ရှင်သူတို့နှောက်ကြည့်တဲ့ပုံပြီးတော့လေဟိုတိမ်တိမ်မွတ်မွတ်လေးနီလန်လေ
သူတို့ထင်ထားတဲ့ဒီအချစ်ဆိုတာဟိုအချစ်တော့ဟုတ်တယ်ဒါပေမဲ့သူက conditional love ဖြစ်နေတယ်ဟုတ်ကဲ့အခွင့်အရေးအခြေအနေတစ်ခုကြောင့်ဖြစ်တယ်အခြေအနေတစ်ခုမပြီးတော့ဘူးဆိုလို့ရှိရင်နောက်ဆုံးမယ်ဆိုတာမျိုးကဒါဟို conditional love ပဲလေတကယ်တော့အချစ်စစ်စစ်ပေါ့ချစ်ချင်းမြတ်တာဆိုတာ unconditional love ဖြစ်ရမယ်လေတနေ့ငါလဲမောင်းဝဖြစ်တယ်ဆိုရင်လိုက်သွားရတာဒီမလိုက်သွားရတာဘာမှမစဉ်းစားနဲ့ပေါင်းရမယ်ဆိုရင်နှစ်ယောက်သားပေါင်းမှုအတွက်ကိုသူချိလန့်ဆယ်လန့်မဲ့လန့်လန့်စီအောင်တော့လှမ်းပလိုက်တော့ပေါ့နော်အဲ့လိုပဲယူမော်ကလည်းသူဟိုတနေ့ငါမေးတယ်လေမောင်းနောက်ကိုတို့မလိုက်လာဘူးဆိုလို့ရှင်မောင်းနဲ့ क्वे ရတော့မှာလားလို့မေးတဲ့အခါမှာသူကဟို क्वे ရမယ်ဆိုတာတော့သူမပြောဘူးဒါပေမဲ့လည်း10နှစ်ဖြစ်ရင်ဖြစ်မယ်15နှစ်ဖြစ်ရင်ဖြစ်မယ်ဆိုတော့သူ့ဘက်ကတော့သူသွားမှာပဲဆိုတဲ့အတိတ်ပဲအဲ့တော့အဲ့ဒါလေးကိုနည်းနည်းလေးရှော့ပြီးတော့တနေ့နောက်ကြတာတော့ပါ냐ပေါ့ဘာဖြစ်ဖြစ်ရှော့စရာတွေအများကြီးရှိတယ်အဲ့တော့အဲ့ဒါကိုရှော့စရာအများကြီးရှိတာကိုတယောက်ကမှမလျှော်ဘဲနဲ့တင်းခံလိုက်လို့ပြတ်ထွက်သွားကြတာဆိုတော့ကျွန်မအခုဒီအမြင်နဲ့ကြည့်ရင်မျောလုံးတည်မှားတယ်ပေါ့နော်ကိုယ့်ဘက်ကသူ့ဘက်ကအမှန်တယ်လို့ထင်တော်လဲပဲဟိုငင်းချိုင်းရဲ့အမြင်နဲ့ကြည့်ရင်ပေါ့နော်အဲ့တော့ negotiation တစ်ခုတော့လုပ်တဲ့လို့ထင်တယ် negotiator တယောက်တော့ကြားထဲမှာလိုနေပြီနော်သူတို့ချင်းချင်းက negotiate လုပ်ကြမှာမဟုတ်တာနော်ကျွန်မဖြစ်နိုင်သူတို့နှစ်ယောက်ကြားထဲကနေ negotiate လုပ်ပေးလိုက်ချင်ပါတယ်ဆရာမရဲ့စန္ဒယာဆိုလို့ရှင်လဲတနေ့အိမ်သားဆိုရင်ဟုတ်ကဲ့ကိုကသူနဲ့သူ့နောက်ကိုချက်ချင်းမလိုက်ဖြစ်ရင်တော့လေအချိန်တိုင်းတာလေးတခုကြာရင်မောင်ရဲပြန်လာခဲ့ပါဒါမှမဟုတ်သူလိုက်ခဲ့ပါမယ်ဆိုပြီးအဲ့လိုမျိုးလေဟို happy ending ဟုတ်တယ် happy ending အဲ့လိုမျိုးလှုပ်ရှော့ပေးလိုက်ပါအရင်ချစ်တဲ့သူဆိုတော့လေမခွဲနိုင်ဘူးတဲ့မခွဲနိုင်ဘူးသူကစမခွဲနိုင်လဲပေါ့နော်ဘာပဲဖြစ်ကိုကခွဲရမယ်ဟိုကိုကစပြီးတော့ဟိုရှော့ရမယ်ဆိုလဲရှော့လိုက်မယ်ဘာလို့ဆိုအရေးကြီးတာကိုတို့နှစ်ယောက်ပျော်ရွှင်ဖို့ပဲလေဟုတ်တယ်မလားအဲ့တော့မောင်ရဲ့လိုက်လာခဲ့ပါမယ်ဒါပေမဲ့ဦးကြီးလေးတော့ဖြည့်ပေးရစေအောင်ပေါ့နော်ဒီတနေ့နှစ်လေးပေါ့ဟိုကလဲအော်အဲ့ဆိုရင်ကျွန်တော်လဲအလဲတော့တစ်ခေါက်ပြန်လာခဲ့အောင်မယ်ဆိုရင်ဘယ်လောက်ကောင်းလိုက်မလဲလို့ဒီမှာတွေးချင်ဟုတ်ပြီနှစ်တွေပါစိတ်လိုက်လိုက်ယောက်ျားတယောက်ဖွင့်ရဖို့နဲ့ကြည့်ပါလားဖွင့်ရဖို့ကန့်ချက်ဟုတ်ပြီဗျာเนาะကဲတော့ဆရာမကြီးဒီစကားတော့အောင်းလဲဆောင်မြုံနေကြပြီလာမယ့် January လောက်ကွေးနေမှာဒါနိုင်ငံတော်ကရွှေရှင်မှာတင်တော့မယ်ဆိုတော့ဒီစကားနဲ့ပတ်သက်ပြီးတော့ဆရာမအနေနဲ့ဒါဖြည့်ဆွတ်ပြီးတော့ပေါ့เนาะဒါပြည့်သက်တွေပြောကြားနေတာရှိလို့ရှင်ねပြောပြပေးပါအောင်เนาะဆရာမဒီစကားကိုကျွန်မဟိုဇာညွှန်းရေးတဲ့အခါမှာအတက်နိုင်ဆုံးကျွန်မစူးစမ်းပြီးတော့ရေးပါတယ်ဒီထဲမှာလိုအပ်ချက်လေးတွေရှိမယ်ဆိုတာလည်းသိတယ်အထူးသဖြင့်ဇာညွှန်းတစ်ခုရေးတဲ့အခါမှာရုပ်ရှင်ကိုကြည့်တဲ့အခါမှာပြည့်သက်အနေနဲ့အသက်ရှူဖို့အချိန်ပေါ့နော်ဟိုကြည်ကျင်းနဲ့နဲ့ကလေးကြည်နူးရတဲ့အချိန်လေးဆိုတာရှိတဲ့နဲ့ဟို action ကားတွေမှာတောင်မှ non stop action တွေဖြစ်နေရင်တောင်မှသူ climax ကိုရောက်ပြီးရင်ပြန်ကြပြီးတော့အဲ့နေရာမှာနည်းနည်းလေးအသက်ရှူခွင့်ရလိုက်ညင်ညင်ချမ်းချမ်းလေးကျွန်မအဲ့အသက်ရှူခွင့်ကိုမပေးခဲ့ဘူးပေါ့နော်အဲ့ဒါကျွန်မရဲ့လိုအပ်ချက်ပါအဲ့တော့ကြည်တဲ့သူဟာစိတ်ထဲမှာတင်းကျပ်နေပြီးတော့လေဟိုပြပြဒီပြေလျောသွားတဲ့အားလေးနည်းပြီးတော့အတက်တည်းတက်တည်သိမ့်များတဲ့ခါကြကျမကိုယ်တိုင်လည်းပင်မန်းတယ်သူဆောင်ရတဲ့တွေလည်းပင်မန်းတယ်ကျမတင်နေရုပ်ရှင်ကြည့်ရတဲ့သူတွေလည်းအ ਨੇ ပါတော့ပင်မန်းမယ်လို့တင်တယ်အဲ့ဒီအတွက်တော့ကျမတောင်းပန်ပါတယ်နောက်တစ်ခါကျရင်အဲ့လိုမျိုးဖြစ်စေရပါဘူးလို့နော်ဟုတ်ကဲ့ဗျာထရီလာကြည့်ခဲ့ပါဦးနည်းနည်းဟိုလူကဟိုကြည့်ပြီးရဲ့ခါမှာတခုခုမိုးမပြောပါတော့ဒီဖြစ်ပြီးကျင်းခဲ့အဲ့လိုခံစားကြတော့ဖြစ်တယ်ပြေလျော့ပြီးတဲ့စိတ်ချမ်းသာကြလေးပေါ့နော်အတက်ရှူချိန်လေးအဲ3မိနစ်စာပဲဖြစ်ဖြစ်5မိနစ်စာပဲဖြစ်အဲ့လိုလေးကိုပေးတင်တယ်လို့ကျမထင်နေရှင်
เออเสียมาเชิญสันติอารัวถ้ากูยังนี่ยาวจีบอดตะเกวใส่เนี่ยถ่าไล่ไปอะกูว่าเสียมาวุฒิเปลี่ยนแผ่นเนี่ยเว้ยสักกูเปลี่ยนนุ้ยเนี่ยวะเนาะโอเคป่ะเจซุติดมาเด้โอเคป่ะရှင်เออไม่มาเจียวเพื่อนวินคันเจดิยุคเชิญสักกาเนี่ยปะตะเตเจ้าหยาอะเปียๆสงๆนี่ไม่บี้ๆสอเสียมาရှင်โหกูทุกป่ายสงเนี่ยเลยเสียมาไลฟ์ออฟแพ่มาอุ้ยมาเสียมาวุฒิตัวเปลี่ยนยายโอเคยายถ่าไปเลยโอเคเนี่ยปะตะไปแล้วเสียมาปริตักกูอธิเ
ေးတယ်လေပြတော့ယုံတင်ဖြစ်မလဲလို့ပြောတဲ့ခါကျသူကဟိုသူ February လောက်တော့ဖြစ်မယ်နဲ့တူတယ်တဲ့ဆိုတော့အဲ့ချိန်ကသစိမ့်အိမ်ပြနေစဲချိန်ပေါ့နော်အဲ့တော့ဟိုအလုံးလဲပြီးသွားပြီဟိုအကုန်လုံးရိုက်ကွင်းနေပြီးသွားဟိုတလောကတော့ down နဲ့တွေ့တော့သူအတန်ပြန်ပြီးတော့နည်းနည်းပြန်သွဲနေလို့ပြောတယ်အဲ့တော့ကိုထုပိုင်နဲ့ကျမနဲ့ကဟိုဒီတိတ်ပြီးတော့အဆက်ဆက်တိတ်မရှိတဲ့ခါကျသူတို့ဘယ်အချိန်နေရောက်နေပြီလဲဆိုတာမသိဘူးဟိုတနေ့ကကိုအယိုးပြောတဲ့ခါကျဟိုနောက်ခံ background music ပေါ့နော်အဲ့ဒါလုပ်ဖို့အခုစီစဉ်နေတယ်လို့တတင်းကြပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာမနော်အဲ့တော့ဒါကျမရဲ့ဒီတခြားလုံးကြီးစောက်တွေပြီးတော့ဝတ္ထုတွေအများကြီးပေါ့နော်ဒါ summer break တွေအများကြီးရလဲဆရာမရဲ့စာမူအစ်စ်တွေကိုမျှော်နေကြတဲ့အများကြီးရှိပါတယ်အဲ့တော့အဲ့ summer break တွေတော့လည်းအစ်စ်ထွက်မဲ့ဒီစာမူလေးရှိလို့ရှင်လဲတခါတည်းသတင်းပေးပေးပါအောင်နော်ဆရာမအော်အဲ့ဒါကတော့ကျမမနစ်တုံးကြရပေါ့နော်ရေးနေတာရေးလက်စတော်တော်ကိုမတိုးတက်သေးပါဘူးရှင်ပြောရမယ်ဆိုရင်မတိုးတက်သေးတဲ့အတွက်အခုဒီ January လလဲပေါ့နော်လလဲဒီတော့ကျမဟွက်ပြောပွဲလေးလက်ခံတာဆိုတော့လလဲပြီးတဲ့အခါမှာကျမအဲ့ဒီဝတ္ထုကိုပြန်ပြီးတော့အဆုံးသတ်မယ်ဆိုတော့ဘယ်ချိန်ဘယ်ကာလပြီးမယ်ဆိုတာမသိပေမဲ့ဒီနှစ်ထဲတော့ပြီးမယ်လို့ကျမမျှော်လင့်ပါတယ်အဲ့တော့အဲ့ဒီဝတ္ထုထွက်လာတဲ့အခါကျရင်လည်းကျမကိုဖတ်ပြီးတော့ဝေပန်ဆန်စစ်ကြည့်ပေးပါအောင်လို့ကျမကိုထုံးစံအတိုင်းပဲကျမကိုအားပေးပါအောင်လို့ကျမရဲ့ပရိသတ်ကိုပြောချင်ပါတယ်ရှင်ဟုတ်ကဲ့ပါအဲ့တော့ဒီနေ့စကားဝိုင်းလေးမှာဒါနိုင်ငံတော်စာရေးဆရာမဆရာမဂျူးနဲ့အတူတူအင်တာဗျူးကိုတင်ဆက်ပေးခဲ့ပါတယ်ဆရာမရှင်အနေနဲ့အရေးကနေပြီးတော့ဆရာမကိုချစ်ခင်အားပေးမှုအပြည့်နဲ့အပြည့်နာဆင်နေကြရတဲ့ရေဒီယိုပရိသတ်တွေကိုပေါ့နော်အခုနှစ်သိရောက်တာလည်းနှစ်ရက်သုံးရက်ပဲရှိသေးတယ်ဆရာမရဲ့နှစ်သိဆူတောင်စကားလေးနဲ့နှုတ်ဆက်ပေးပါအောင်ရှင်ဟုတ်ကဲ့အဲ့တော့မင်္ဂလာပေါင်းတဲ့ပြည့်စုံတဲ့နှစ်သိ2020ဖြစ်ပါစေလို့ကျွန်မဆုတောင်းချင်ပါတယ်ကျွန်မတို့မြန်မာနိုင်ငံမှာကြောက်ရွံ့မှုတွေထိတ်လန့်မှုတွေပေါ့နော်တောကတွေပူပင်တောကတွေအများကြီးရှိပါတယ်အခုချိန်ထိကျွန်မတို့ကအထိတ်ထိတ်လန့်လန့်လည်းနေရတယ်ဆိုရင်တောကတွေလည်းများတယ်ဆိုတော့ငင်းချမ်းတဲ့မြန်မာနိုင်ငံဖြစ်စေချင်ပါတယ်အဲ့တော့ငင်းချမ်းတဲ့မြန်မာနိုင်ငံဖြစ်ဖို့ကျွန်မဆုလဲဆုတောင်းပါတယ်ဖြစ်နေသမျှလည်းကိုယ်စားရေးတဲ့အခါပေါ့နော်ဟိုကိုယ်လည်းစူးစမ်းပန်းစားပေါ့ရေးပါမယ်နောက်ပြီးတော့ကျွန်တော်ပို့ပြီးတော့ကလေးတွေရောထမင်းဝတဲ့နိုင်ငံဖြစ်စေချင်တယ်စစ်ပေးဆောင်ပြည်သူတွေဆိုတာမရှိတဲ့နိုင်ငံဖြစ်စေချင်တယ်ဆိုတော့ရေဘူးရခြုံပြောလိုက်လို့ရှင်တော့ဟိုဒီကျွန်မတို့ပြည်သူလူထုအားလုံးပေါ့နော်ကိုယ်စိတ်နှဖျားကျမ်းမာချမ်းသာစေချင်ပါတယ်ငြိမ်းချမ်းစေချင်ပါတယ်အားလုံးရွှင်လန်းချမ်းမြေစေချင်ပါတယ်ရှင်ဟုတ်ကဲ့ပါဆရာမနော်ကဲတော့ဒီနေ့စီစဉ်လေးမှာအချိန်ပေးပြီးတော့လာရောက်ပြီးတော့ဆရာမရဲ့ဒီထွက်ရှိလာတော့မဲ့ရုပ်ရှင်စကားကြီးပေါ့နော်မိမတယောက်ရဲ့ဖွင့်ရဝင်ငန်းချက်အပြင်တခြားဆရာမလောက်ကိုင်းနေတဲ့ဥပညာအကြောင်းလေးလည်းပြည်စုံလေးပြပြပေးတော့တာမန်လီ FM လည်းဆရာမကြီးကိုကျေးဇူးအများကြီးပဲတင်ပါတယ်နော်ဆရာမဟုတ်ကဲ့ကျမကလည်းမန်လီ FM ကိုကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ပါဆရာမ Your radio your friend